မင်္ဂလာပါရှင်ဝါရှင်တန်ဒီစီမြို့တော် View American တန်ကနေ2014ခုနှစ်စက်တင်ဘာလ1ရက်တနင်္လာနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00ကနေ9:00ခွဲအထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်ပါကစ္စတန်မှာအစိုးရရုပ်သံဌာနကိုဝန်ထမ်းခဲ့တဲ့ယာနေကြီးတဲ့စနားပြသူတွေကိုလူမျိုးရေးတပ်ဖွဲ့တွေကဖယ်ရှားလိုက်ပါတယ်မြန်မာနိုင်ငံမှာလူဦးရေ50တန်းကျော်ရှိပြီးအမျိုးသမီးအရေအတွက်ကလူသားအရေအတွက်ထက်ပိုများတာကိုပထမဆုံးကောက်ခဲ့တဲ့သကောင်းစင်းမှာတွေ့ရပါတယ်မြန်မာနိုင်ငံစီလာတဲ့ကမ္ဘာလိုက်ကြီးတယ်တွေအနေနဲ့ပြည်ဝင်ခွင့်ဗီဇာကိုအွန်လိုင်းကနေတဆင့်စပြီးရှောက်ထားနိုင်ပါပြီ။အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်။ပါကစ္စတန်နိုင်ငံမှာအစိုးရစန့်ကျင်ရေးဆန္ဒပြသူတွေကအစိုးရပါရုပ်မြင်သံကြားဌာနတစ်ခုကိုတင်ပတ်ပြီးတော့ရုပ်သံအစီအစဉ်လိုင်းတွေကိုဖျက်တောက်ခဲ့ပြီးတဲ့နောက်ဒီဆန္ဒပြသူယာနဲ့ချီကိုလုံခြုံရေးတပ်ဖွဲ့တွေကအဲ့ဒီနေရာကနေဖယ်ရှားလိုက်ပါတယ်။ဝန်ကြီးချုပ်နဝက်ရှာရစ်စင်ပေဘူတောင်းဆိုကြတဲ့ဆန္ဒပြသူတွေဟာပါကစ္စတန်ရုပ်သံဌာန PTV ကိုဒီကနေ့မှပဲဝင်ရောက်သိမ်းယူခဲ့ကြတာပါ။ဆန္ဒပြသူတွေ PTP ရုံးခန်းတွေထဲကိုဝင်ရောက်ဆန္ဒပြကြတဲ့ပုံရိပ်တွေကိုတော့ဒီ PTP ရုပ်သံဌာနကလည်းအစောပိုင်းမှာတိုက်ရိုက်ထုတ်လွှင့်ပြသခဲ့တာပါဆန္ဒပြသူတွေဟာအစ္စလာမဘက်မြို့ကဝန်ကြီးချုပ်ရဲ့နေအိမ်ကိုခြိတက်ခဲ့တဲ့လမ်းကြောင်းတစ်လျှောက်မှာဒီရဲတွေတားမြစ်ထားတဲ့အဟန့်တားတွေကိုလည်းကြော်ဖြတ်ဖို့ကြိုးစားခဲ့ကြပါတယ်ရဲတွေဘက်ကလည်းဒီဆန္ဒပြသူတွေကိုမျက်အယိုဘုံတွေတုံးပြီးတော့ဖြုတ်ခွဲခဲ့တာပါပါကစ္စတန်တိုက်ခိုက်ခံကောင်းဆောင်အီမန်ခမ်ကတော့မစ္စတာရှာရစ်ယာရူကနေမစင်မချင်းဒီအစိုးရစန့်ကျင်ဆန္ဒပြပွဲတွေဆက်ပြီးတော့လုပ်သွားမယ်လို့ကတိပြုပြောဆိုထားပါတယ်။ဆန္ဒပြသူတွေအပေါ်တရားမဝင်ချိန်မုံမှုတွေကိုအခိုင်အမာစန့်ကျင်သွားမယ်ဆိုတာကိုပြသကြဖို့နဲ့ဒီရဲတွေနဲ့ထိတ်တန့်ရင်ဆိုင်တွေ့သွားဖို့ဆန္ဒပြသူတွေကိုတနင်္ဂနွေနေ့ညနေကတည်းကဒီခံကတိုက်တွန်းခဲ့ပါသေးတယ်။ပါကစ္စတန်စစ်ဘက်ခေါင်းဆောင်တွေကတော့အစိုးရအနေနဲ့ရှေ့တိုးနောက်ဆုံးမရဖြစ်နေတဲ့အခြေအနေကိုအဆုံးသတ်ဖို့နဲ့နောက်ထပ်အင်အားသုံးဖြည့်ရှင်းမှုတွေဟာမတည်ငြိမ်မှုတွေကိုပဲပို့ပြီးတော့တိုးလာစေလိမ့်မယ်ဆိုပြီးတော့သတိပေးပြောဆိုနေပါတယ်ရှင်။ယူကရိန်းနိုင်ငံအတွက်ကြိုတင်သတ်မှတ်ချက်မရှိအဖြစ်ကရဆဲရေးချက်ချင်းလှုပ်ဆောင်မှုကိစ္စကိုဒီကနေ့တနင်္လာနေ့ဘယ်လာရုစ်နိုင်ငံမှာချင်းပါမယ်ဆွေးနွေးပွဲမှာအဓိကဦးစားပေးဆွေးနွေးသင့်တယ်လို့ရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလက်ဗရော့ဖ်ကပြောကြားလိုက်ပါတယ်။ဒီကနေ့မင်းစ်မြို့မှာချင်းပါမယ်အစည်းအဝေးကိုတော့ရုရှား၊ယူကရိန်းနောက်ဥရောပလုံခြုံရေးနဲ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ကကိုယ်စားလှယ်တွေတက်ရောက်ကြမှာပါ။ရုရှားလိုလာတဲ့ယူကရိန်းခွဲထွက်ရေးသမားတွေတက်ရောက်မလားဆိုတာကတော့မသိရသေးပါဘူး။အင်းဒီချင်းယူကရိန်းနိုင်ငံမှာရုရှားကစီးရီးအရဝင်ရောက်ဆွတ်ဖက်မှာမဟုတ်ဘူးလို့မစ္စတာလက်ဗရော့ဖ်ကပြောပါတယ်။ဒါပေမဲ့ဒီယူကရိန်းနိုင်ငံထဲမှာရုရှားတပ်ဖွဲ့တစ်ထောင်ထက်မနည်းရှိနေတယ်လို့နေတိုးမဟာမိတ်တပ်ဖွဲ့ကခန့်မှန်းချပြီးတော့ဒီတပ်ဖွဲ့တွေယူကရိန်းနိုင်ငံတွေကနေချက်ချင်းပြန်ရုပ်သိမ်းပေးဖို့ကိုလည်းဒီ EU ဥရောပသမဂ္ဂခေါင်းဆောင်တွေကတောင်းဆိုထားပါတယ်။ရုရှားကတော့ယူကရိန်းနိုင်ငံထဲမှာသူ့တပ်ဖွဲ့ဝင်တွေမရှိဘူးလို့ထပ်ထပ်လဲလဲညင်းဆိုနေတာပါ။ရုရှားသမ္မတဗလာဒီမီယာပူတင်ကဒီယူကရိန်းနိုင်ငံအရှေ့တောင်ပိုင်းဒေသကိုအချုပ်ချအာဏာပိုင်ဒေသတစ်ခုဖြစ်စေဖို့ထိရောက်တဲ့ဆွေးနွေးမှုတွေလုပ်ဖို့မင်းစ်မြို့မှာဆွေးနွေးပွဲမတိုင်ခင်တရက်အလိုမနေ့တုန်းကတောင်းဆိုလိုက်ပါတယ်။ဒါဟာအဲ့ဒီဒေသမှာနေထိုင်ကြတဲ့ပြည်သူတွေရဲ့တရားဝင်အကျိုးစီးပွားကိုကာကွယ်နိုင်ဖို့အတွက်လှုပ်ဆောင်ရမယ့်ကိစ္စဖြစ်တယ်လို့နိုင်ငံတော်ရုပ်သံကနေတစ်စစ်မစ္စတာပူတင်ကပြောကြားခဲ့တာဖြစ်ပါတယ်ရှင်။ဟောင်ကောင်အုပ်ချုပ်ရေးမှုရွေးကောက်တင်မြောက်ဖို့အတွက်ဒီကိုယ်စားလှယ်လောက်အစိုးပြုတော်ကိုတရုတ်အစိုးရဘက်ကတင်းတင်းကြပ်ကြပ်ဆက်ပြီးတော့လှုပ်သွားမယ်အကြောင်းတရုတ်အကြီးတန်းအရာရှိတဦးကဖြစ်တဲ့ဒီလီဖိုင်ကရှင်းပြနေချိန်မှာပဲဂျားဝယ်နှောက်ရှက်ခဲ့ကြတဲ့ဆန္ဒပြသူတွေကိုဟောင်ကောင်ရဲကမဲဥရီဖျက်ပြီးတော့လူစုခွဲခဲ့ပါတယ်။ဒီကနေ့တနင်္လာနေ့မှာပဲမစ္စတာလီဖိုင်ကဟောင်ကောင်လွတ်တော်အမတ်တွေကိုမိန့်ခွန်းပြောကြားနေချိန်မှာဒီဟောင်ကောင်မှာတရုတ်အစိုးရလွှမ်းမိုးမှုကိုစန့်ကျင်တဲ့ Occupy Central လှုပ်ရှားမှုကဒီမိုကရေစီရေလှုပ်ရှားသူလွှတ်တော်အမတ်တွေနဲ့တက်ကြွလှုပ်ရှားသူတွေကအော်ဟစ်နှောက်ယှက်ခဲ့ကြတာဖြစ်ပါတယ်။လုံခြုံရေးတပ်ဖွဲ့တွေဆွဲထုတ်တာကိုခံရတဲ့လွှတ်တော်အမတ် Leon Kwakhan ကတရုတ်အစိုးရဟာဟောင်ကောင်ပြည်သူတွေကိုအရင်ကကတိပေးခဲ့တဲ့ဒီနိုင်ငံတစ်ခုထဲမှာစနစ်တစ်ခုထားရှိခွင့်မူကိုဖောက်ပြဖို့ကြိုးစားနေတာဖြစ်တဲ့အခြေခံမဲပေးပိုင်ခွင့်ဆိုတဲ့နေရာမှာဘယ်ရွေးကောက်ပွဲမှမဆိုကိုယ်စားလှယ်လောက်ရွေးချယ်ရမှာပိတ်ပင်ကတ်တတ်မှုမရှိသင့်ဘူးဆိုပြီးတော့ပြောဆိုသွားခဲ့ပါတယ်။တရုတ်ပြည်သူကွန်ဂရက်အမြဲတမ်းကော်မတီရဲ့ဒီလက်ထောက်အထွေထွေမှုချုပ်မစ္စတာလီဖိုင်ကတော့ဆန္ဒပြသူတွေကိုရဲကနေရာကနေဖယ်ရှားခဲ့ပြီးတဲ့နောက်သူ့မိန့်ခွန်းကိုဆက်ပြီးတော့ပြောသွားခဲ့ပါတယ်။ဟောင်ကောင်ဒေသရဲ့နောက်တက်လာတဲ့ခေါင်းဆောင်ဟာအမြဲတမ်းကော်မတီကအဆိုပြုတဲ့ကိုယ်စလေလောင်းတွေထဲကနေမှဒီဟောင်ကောင်ဒေသခံအများစုရဲ့ထောက်ခံမဲရတဲ့သူဖြစ်ရမယ်လို့ဆိုပြီးတနင်္ဂနွေနေ့မှာပဲတရုတ်ပြည်သူကွန်ဂရက်အမြဲတမ်းကော်မတီကအမိန့်ထုတ်ပြန်လိုက်တာဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာအနှစ်30ကျော်အတွင်းပထမဆုံးအကြိမ်ကောက်ယူခဲ့တဲ့သကောင်စင်ရဲ့အရာဒီနိုင်ငံရဲ့လူဦးရေအရေအတွက်နဲ့ကြားမဥယေတို့ကိုလူဝင်မှုကြီးကြပ်ရေးနဲ့ပြည်သိအင်အားဝန်ကြီးဌာနဝန်ကြီးဦးခင်ကြီးကဩဂတ်လ30ရက်ဒီစနေနေ့မှာတရားဝင်ထုတ်ပြန်ကြေညာခဲ့ပါတယ်။မလ29ရက်နေ့မှာမြန်မာနိုင်ငံနေနမိတ်အတွင်းရှိတဲ့လူတွေထဲမှာ 51.41% တန်ရှိတယ်ဒီလိုတရားဝင်ကျွန်တော်တို့ထုတ်ပြန်ကြေညာလိုပါတယ်။အဲ့ဒီမှာယောက်ျားလေးက 21.8 တန်းမိန်းကလေးက 16.5 တန်းမြန်မာနိုင်ငံထဲမှာမိန်းကလေးဦးရေပိုများတယ်ဒီနေ့မက်စလာ29ရက်နေ့ကစပြီးတော့ဧပြီလ10ရက်နေ့အထိနိုင်ငံတော်ဝန်ကောက်ယူခဲ့တဲ့ရှေ့ပြေးလူဦးရေစာရင်းကိုဥက္ကဋ္ဌကကြေညာခဲ့တာပါ
ကကောင်စင်းကောက်ယူဖို့အခက်အခဲရှိခဲ့တဲ့ရခိုင်ကချင်နဲ့ကရင်ပြည်နယ်ဒေသတချို့ကလူရည်ကိုလည်းမြေပုံရေတွက်တဲ့အကွက်အနေထားတွေအရာထက်တွက်ထားတယ်လို့ဝန်ကြီးဦးခင်ကြီးကပြောပါတယ်။အခုထုတ်ပြန်တဲ့စင်းအရာပြည်နယ်တိုင်းအလုံးထဲမှာရန်ကုန်တိုင်းကလူရည်အများဆုံးဖြစ်ပြီးအေရဝတီတိုင်းကဒုတိယအများဆုံးနောက်မန္တလေးတိုင်းကတတိယလူရည်အများဆုံးဖြစ်ပြီးတော့လူရည်အနည်းဆုံးကတော့ကယားပြည်နယ်ဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါပြင်ပြည်ပမှာတာဝန်ထမ်းဆောင်နေတဲ့မြန်မာတန်ရုံဝန်ထမ်းတွေကလွဲလို့ပြည်ပရောက်မြန်မာနိုင်ငံသားတွေမပါဝင်ပါဘူး။လူမှုစီးပွားစစ်တမ်းမေကုံ40ကနေရခဲ့တဲ့အချက်လက်တွေကိုတော့2015ခုနှစ်မေလမှာထုတ်ပြန်မယ်လို့ခန့်မှန်းထားတဲ့အကြောင်းဝန်ကြီးဦးခင်ကြီးကပြောခဲ့ပါတယ်ရှင်။မြန်မာနိုင်ငံစီးဟိုအလယ်လာမဲ့ကမ္ဘာလှည့်ခီးသွားတဲ့အနေနဲ့ပြည်ငွေဗီဇာကို Goody e-visa စနစ်သုံးပြီး online ကနေတဆင့်ဒီကနေ့ကစပြီးတော့ရှောက်ထားလို့ရပြီဖြစ်ပါတယ်။ဒါပေမဲ့လည်းဒီကမ္ဘာလုံးကလူတွေအထက်မဟုတ်ပဲ American, British, Italy, နောက်ရှေ့တောင်အာရှနိုင်ငံတွေ၊တရုတ်၊ဂျပန်နဲ့မြောက်ကိုရီးယားစတဲ့နိုင်ငံပေါင်း50နိုင်ငံကလာမဲ့လူတွေပဲ online ကနေတဆင့် visa ရှောက်လို့ရပါပါ။အခု e-visa စမ်းသပ်ချက်အောင်မြင်မှုပေါ်မူတည်ပြီးတော့ဒီကမ္ဘာလုံးကလူတွေအားလုံးရှောက်လို့ရအောင်ဆက်ပြီးတော့လုပ်သွားမယ်လို့လူမှုမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနဝန်ကြီးဦးခင်ကဒီကနေ့လုပ်တဲ့သတင်းစာရှင်းလင်းပွဲအထွန်းမှာပြောသွားပါတယ်။ဒါပြင်အခုဆက်လုပ်တဲ့အောင်မြင်မှုပေါ်မူတည်ပြီးတော့ပဲတခြားနိုင်ငံတကာလေဆိပ်တွေအပြင်ဒီနေဆက်ဝင်ထွက်ဝင်ပေါက်ထွက်ပေါက်အားလုံးကနေလည်းခွင့်ပြုသွားမယ်လို့ဝန်ကြီးဦးခင်ကပြောပါတယ်။တယ်မဲ့လေမြန်မာအစိုးရကသတ်မှတ်ထားတဲ့ blacklist ဒီအမည်မဲ့စည်ရင်းဝင်သူတွေနောက်နိုင်ငံတကာရဲတပ်ဖွဲ့ Interpol ရဲ့အမည်မဲ့စည်ရင်းဝင်သူတွေကိုတော့ e-visa ရှောက်ထားတာလက်ခံမှာမဟုတ်ပါဘူး2014ခုနှစ်မှာကမ္ဘာလှည့်ခီးတဲ့3000ဝင်မယ်လို့ခန့်မှန်းချပြီးတော့အခု e-visa စနစ်အောင်မြင်တော့2015မှာကမ္ဘာလှည့်ခီးတဲ့5000ဝင်နိုင်တယ်လို့ခန့်မှန်းချပါတယ်ရှင်အစ္စရေးတို့တင်ထားတဲ့ဂျော်ဒန်မြေအနောက်ဖက်ကန်ကပါလက်စတိုင်းနေမြေဧကတထောင်နီးပါးကိုသိမ်းယူလိုက်တဲ့အကြောင်းအစ္စရေးကပြောပါရတယ်။ဒါဟာဆယ်စုနှစ်သုံးခုကျော်ကာလအတွင်းယူနိုက်တက်တော်ရဲ့အကြီးမားဆုံးနေမြေသိမ်းယူမှုကြီးပဲဖြစ်ပါရတယ်။အခုသိမ်းယူလိုက်တဲ့နေမြေဟာဘက်သဟမ်မြို့အနီးအစီယန်အရက်မှာရှိတဲ့နေမြေတွေပါ။ဂျူးအရာသစ်တွေအခြေချဖို့အတွက်ဖြစ်နိုင်ွယ်ရှိပြီးတော့ဒီမြို့သစ်ကို Gevor လို့နာမည်ပေးဖို့လည်းရှိနေပါရတယ်။ဂျော်ဒန်မြေအနောက်ဖက်ကန်မှာအစ္စရေးရဲ့အခြေချနေထိုင်မှုတွေကိုစတင်ကြတဲ့အစ္စရေးအဖွဲ့တစ်ခုဖြစ်တဲ့ Peace Now ကတော့ဒီတစ်ချိန်ဒီအစ္စရေးတို့ရဲ့နယ်မြေသိမ်းယူမှုဟာ1980ပြည့်လွန်နှစ်တွေကစလို့အကြီးမားဆုံးသိမ်းယူမှုဖြစ်တယ်လို့ဆိုပါရယ်အခုလိုမြေယာသိမ်းယူမှုတွေဟာအနှုတ်လက္ခဏာဆောင်စေပြီးအစ္စရေးနဲ့ပါလက်စတိုင်းဆက်ဆက်ညှိနှိုင်းမှုတွေပြန်ဆနိုင်ရေးကြိုးပမ်းချက်တွေနဲ့ညီညွတ်ရေးလုပ်ငန်းစဉ်တွေကိုထိခိုက်စေမှာဖြစ်တယ်လို့ဖိစတန်အဖွဲ့ကပြောတင်ဝေပါပါတယ်အစ္စရေးစစ်တပ်ကတော့ဒီနယ်မြေတွေကိုအစ္စရေးနိုင်ငံရေးခေါင်းဆောင်တွေရဲ့ညွှန်ကြားချက်အတိုင်းအစိုးရပိုင်းနယ်မြေတွေအဖြစ်ကြေညာသွားမယ်အကြောင်းပြောပါရယ်ဒီနေ့မြေသိမ်းယူမှုကိုပါလက်စတိုင်းဆက်ဆက်ညှိနှိုင်းရေးအဖွဲ့အကြီးအကဲဆာအစ်ယူရခတ်ကရှုတ်ချလိုက်ပြီးတော့အစ္စရေးဟာပါလက်စတိုင်းနယ်မြေတွေနဲ့ပြည်သူတွေအပေါ်ရာဇဝတ်ပြစ်မှုကျူးလွန်လိုက်တာပဲဖြစ်တယ်လို့ဆိုပါရယ်အမေရိကန်နိုင်ငံသားရေးဌာနကလည်းအခုနယ်မြေသိမ်းယူမှုဟာငြိမ်းချမ်းကြိုးပမ်းမှုတွေကိုထိခိုက်စေတဲ့လုပ်ရဖြစ်လို့ဒီကိစ္စကိုအစ္စရေးဘက်ကပြန်လည်စဉ်းစားသုံးသပ်ဖို့တောင်းဆိုလိုက်ပါရယ်ရှင်လီဗျားနိုင်ငံ Tripoli မြို့ကဘယ်သူမှမရှိတော့တဲ့အမေရိကန်တန်ရုံအဆောက်အဦတစ်ခုကိုထိန်းချုပ်လိုက်တဲ့အကြောင်းလီဗျားမှာရှိတဲ့ Islam စစ်သွေးကြွအုပ်စုတစ်ခုကပြောပါရယ် Tripoli မြို့တော်မှာပြိုင်ဘက်စစ်သွေးကြွအုပ်စုတွေအကြားအကြမ်းဖက်တိုက်ခိုက်မှုတွေကြောင့်လွန်ခဲ့တဲ့တစ်လလောက်ကတည်းကအဲ့ဒီနေရာကနေဒီအမေရိကန်တန်မှုတန်းတွေဖိလို့ရထွက်ခွာခဲ့ပြီးတဲ့နောက်ပိုင်းအခုဒီတန်ရုံအဆောက်အဦကိုလက်နက်ကင်ညှို့ပေါင်းပွဲတစ်ခုဖြစ်တဲ့ Down of Libya ကသိမ်းပိုက်လိုက်တာပါ Tripoli မြို့နဲ့အတူ Tripoli နိုင်ငံကလေဆိပ်ကိုထိန်းချုပ်နိုင်ဖို့ပြိုင်ဘက်လက်နက်ကင်အဖွဲ့တွေနဲ့သတင်းပတ်နဲ့ချီတိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်ဒီပြန်ပဲစစ်သွေးကြွတွေလက်ထက်ကနေအမေရိကန်တန်ရုံဝင်းကိုပြန်လည်သိမ်းယူခဲ့တာတပတ်ရှိသွားပြီလို့တီဖွဲ့ကပြောပါရယ်။လေပြားနိုင်ငံဆိုင်ရာအမေရိကန်တန်အမတ်ကြီးဒေဘိုရာဂျုန်းစ်ကဒီအင်တာနက်ပေါ်မှာတွေ့ရတဲ့ဗီဒီယိုခွေအရတန်ရုံလူတွေအဆောက်အဦထဲမှာရိုက်ထားပုံရတယ်လို့ဆိုပါရယ်။အဆောက်အဦခေါင်းမိုးပေါ်ကနေတန်ရုံရဲ့ရေကူးကန်တဲကိုစစ်သွေးကြွအဖွဲ့ဝင်တွေခုံချနေတဲ့ဗီဒီယိုခွေကိုတော့အွန်လိုင်းပေါ်မှာတင်ထားတာဖြစ်ပါရယ်။လေပြားနိုင်ငံမှာကာလရှည်ကြာစွာအုပ်ချုပ်ခဲ့တဲ့ဒီအနာရှင်မိုမာဂရာဖီလွန်ခဲ့တဲ့3နှစ်ကဖြုတ်ချခံခဲ့ရပြီးချိန်ကစပြီးတော့နိုင်ငံတော်လွှားအကြမ်းဖက်မှုတွေပို့ပြီးတော့ဆိုးဝါးလာနေတာဖြစ်ပါရဲ့ရှင်။ဆီးရီးယားဆိုရတပ်ဖွဲ့တွေနဲ့သဘုံအဖွဲ့တွေအကြားဂိုလန်ကုန်းမြစ်ဒေသမှာတိုက်ပွဲတွေပြင်းထန်နေပါတယ်။ပြီးခဲ့တဲ့သတင်းဘက်ကအဲ့ဒီဒေသမှာဖမ်းဆီးခံခဲ့ရတဲ့ကုလသမဂ္ဂငြိမ်းချမ်းရေးအဖွဲ့ကဝန်ထမ်း44ယောက်ကိုကယ်ထုတ်ဖို့ကုလသမဂ္ဂကစ조사နေချိန်တိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။ဒီကနေ့တနင်္လာနေ့မှာဖြစ်ပွားတဲ့တိုက်ခိုက်မှုတွေဟာကူနီဒရနယ်ဆက်အနီးမှာဖြစ်ပွားနေတာပါ။ဖီဂျီညင်ကြဲရေးတပ်ဖွဲ့တွေကိုအယ်ခိုင်ဒါနဲ့ဆက်နွယ်နေတဲ့သဘုံအဖွဲ့တွေဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့နေရာလည်းဖြစ်ပါတယ်။ဒီကနေ့တိုက်ခိုက်မှုအတွင်းသေချာပျက်စီးမှုတွေရှိခဲ့တဲ့အကြောင်းဗြိတိန်ခြေဆိုင်စီးရီးယားလူခွင့်ရေးစောင့်ကြည့်အဖွဲ့ကပြောပေမဲ့ဘယ်နှစ်ဦးသေဆုံးခဲ့တယ်ဆိုတာတော့မသိရပါဘူး။
ကုလသမဂ္ဂကတော့ဖမ်းဆီးခံထားတဲ့ငြိမ်းချမ်းရေးတပ်ဖွဲ့ဝင်တွေနဲ့ပတ်သက်လို့သူတို့ကိုဘယ်နေရာမှာထိန်းသိမ်းထားတယ်ဆိုတာမသိရသေးတဲ့အကြောင်းနဲ့ဒီဝန်ထမ်းတွေချွင်းချက်မရှိချက်ချင်းပြန်လွတ်လာဖို့အစွမ်းကုန်ကြိုးပမ်းနေတယ်လို့တနင်္ဂနွေနေ့ကပြောခဲ့ပါတယ်ငြိမ်းချမ်းရေးတပ်ဖွဲ့ဝင်တွေဟာဆီးရီးယားနဲ့အစ္စရေးကိုလန်ကုန်းမြစ်ဒေသကဂျာဂန်တွေကိုလေ့လာဆောင်ကြည့်တဲ့ကုလသမဂ္ဂစောင့်ကြည့်တပ်ဖွဲ့တွေရဲ့တစိတ်တစ်ပိုင်းပဲဖြစ်ပါတယ်ဒီတော့အတွင်းမှာပဲဒီပြဿနာတွေကြုံနေရတဲ့ဆီးရီးယားသမ္မတဘရှာလ်အာဆက်အစိုးရဟာတပုံအဖွဲ့တွေနဲ့၃နှစ်ကြာတိုက်ခိုက်မှုတွေဆက်လက်ဖြစ်ပွားနေတာနဲ့အမျှအစိုးရအဖွဲ့အသစ်ကိုဒီကနေ့ကြံသစ္စာချင်းဆိုလိုက်ပါတယ်ရှင်အခုဆက်ပြီးတော့သတင်းစာမားတွေကိုတင်ပြပေးပါမယ်ရှင်။အမေရိကန်သမ္မတဘရက်အိုဘားမားဟာမနက်ဖြန်အက်စတိုးနီးယားကိုသွားရောက်နိုင်ဖို့ရှိပြီးတော့ဒီနောက်ပိုင်းမှာ NATO မဟာမိတ်ခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးဖို့အတွက်ဗြိတိန်နိုင်ငံဝေးလ်စ်ပြည်နယ်ကိုလည်းသွားရောက်ဖို့ရှိပါတယ်။ယူကရိန်းနိုင်ငံရင်ဆိုင်နေရတဲ့ရုရှားရဲ့ကျူးကျော်မှုတွေကသမ္မတအိုဘားမားရဲ့ခီးစဉ်အတွင်း NATO မဟာမိတ်အဖွဲ့နဲ့ဆွေးနွေးမဲ့အရေးကြီးဆုံးကိစ္စရပ်တွေဖြစ်မဲ့အကြောင်း VOA အင်ဂျီနီယာသတင်းတောက် Louis Ramirez ကသတင်းပေးပို့ထားပါတယ်။ဦးသိန်းထိုင်ဦးကဆက်ပြောပြပါမယ်ရှင်။ပြည်ခဲ့တဲ့ပြည်လာအတွင်းကပဲအမေရိကန်ပြည်ထောင်စုကသူ့ရဲ့တပ်တွေကိုအက်စတိုးနီးယားကိုဆီလွတ်ခဲ့ပါတယ်ဒီလိုဆီလွတ်လိုက်တာယူကရိန်းကိုရုရှားတပ်တွေကျူးကျော်တဲ့အချိန်စိုးရိမ်မှုတွေရှိနေတဲ့ဘော်ဒစ်ပင်လယ်တစ်ဝိုက်နိုင်ငံတွေအပေါ်အမေရိကန်ပြည်ထောင်စုရဲ့ထောက်ခံပံ့ပိုးမှုကိုပြသလိုက်တာလည်းဖြစ်ပါတယ်နေတို့မာမိတ်အဖွဲ့ဝင်ဖြစ်တဲ့အက်စတိုးနီးယားကိုအခုသမ္မတဥပမာသွားအောင်မှာဖြစ်ပြီးဒါကအမေရိကန်ရဲ့ကာကွယ်ရေးဆိုင်ရာဂရီကုတ်ခိုင်မာမှုကိုပြသလိုက်တာလို့သမ္မတဥပမာကပြောပါတယ် Part of the reason I'll be going to Estonia.is to let Estonia ကိုသွားရတဲ့ရွေးချက်တွေကတခုကတော့ကျွန်တော်တို့ဘက်ကကာကွယ်ရေးဆိုင်ရာစာချုပ်ပါအချက်တွေကိုလေးစားတယ်ဆိုတာ Estonia လူမျိုးတွေသိစေချင်လို့ပါယူကရိန်းနိုင်ငံမှာအကြမ်းဖက်မှုတွေကြုံနေရတဲ့အချိန်ယာနဲ့ကြီးတဲ့တပ်ဖွဲ့တွေကိုရုရှားဘက်ကဆေးလွတ်နေတဲ့အချိန်မျိုးလဲသမ္မတဥပမာအခုသွားတဲ့ခီးစဉ်ကအရေးကြီးတဲ့အချိန်မှာသွားရောက်တဲ့ခီးစဉ်လို့သတ်မှတ်ကြတာဖြစ်ပါတယ် Estonia ဟာယူကရိန်းလိုပဲအရင်ဆိုဗီယက်ပြည်ထောင်စုမှာပါဝင်ခဲ့တဲ့နိုင်ငံမှာယူကရိန်းလိုရုရှားလူမျိုးလူနည်းစုတွေရှိတဲ့တိုင်းပြည်ဖြစ်ပြီးဒီအချက်ကယူကရိန်းလိုအလားတူကံကြမ္မာမျိုးကြုံရနိုင်မလားဆိုပြီးစိုးရိမ်နေရတဲ့အချက်တစ်ခုဖြစ်ပါတယ်။အမေရိကန်လက်ထောက်နိုင်ငံဂျာယီဝန်ကြီးအောင် Heather Conley ကတော့အခုလိုပြောပါတယ်။ There's always been a great fear in the Baltic states that if push came to shove Baltic ပြည်နယ်ပြင်တစ်ဝိုက်ကနိုင်ငံတွေအနေနဲ့အခြေအနေဒီထက်ပိုပြီးတော့ဆိုးလာမှာဖိအားပေးခံရမှာကိုအကြီးအကျယ်စိုးရိမ်မှုတွေရှိနေပါတယ်။ NATO မဟာမိတ်အဖွဲ့ကတကယ်ပဲသူတို့ကိုထောက်ခံပေးမလားဆိုတာကိုလည်းမေးခွန်းထုတ်နေရတာပါ။ကျမအမြင်ကတော့ရှင်းပါတယ်။သွေးစည်းညီညွတ်မှုကိုကျမတို့ကစကလုံးနေနဲ့ပြတ်ထားတာမဟုတ်ပါဘူး။ဒါပေမဲ့လည်းဥရောပအဖွဲ့ဝင်နိုင်ငံတွေကသူတို့ရဲ့ကာကွယ်ရေးသုံးစိတ်တွေကိုရှော့ချနေတဲ့အချိန်နဲ့တိုက်ဆိုင်နေတာကြောင့် NATO အဖွဲ့ဝင်နိုင်ငံတွေအနေနဲ့သူတို့ရဲ့ဂရီကုတ်တွေအတိုင်းစီးရေးကိစ္စတွေမှာလိုင်းနာဆောင်ရွက်နိုင်စွမ်းရှိမရှိနောက်ထပ်မေးခွန်းထုတ်เสียဖြစ်နေပါလေ။ဒါကြောင့်လဲစစ်သုံးပစ္စည်းနဲ့စီးရင်အားတွေဖြည့်ဆည်းရေးမှာအမေရိကန်ပြည်ထောင်စုတခုတည်းအတွက်ဝင်ထုတ်ဝင်ပိုးလို့ဖြစ်လာနေပါလေ။ဒါကြောင့်လဲမဟာမိတ်အဖွဲ့ဝင်နိုင်ငံတွေအနေနဲ့လက်ရှိအခြေအနေထက်ပိုပြီးတော့ဆောင်ရွက်ချဖို့သမ္မတဥပမာကတိုက်တွန်းနေတာပါ။Part of the reason I think this NATO meeting is going to be so important is to refocus the NATO မှာမိတ်အစည်းအဝေးဟာအရေးကြီးတယ်ဆိုတဲ့အချက်တွေကတခုကတော့ NATO အဖွဲ့ရဲ့သဘောတူညီချက်အပိုင်၅မှာပါတဲ့အတိုင်းဘောဝင်နိုင်ငံအားလုံးကအာမခံထားတဲ့တနိုင်ငံချင်းစီတာဝန်ယူရမယ့်အချက်တွေကိုတေချာပေါက်လိုက်နာဖြည့်ဆည်းဖို့ NATO အဖွဲ့ရဲ့အရေးကြီးတဲ့တာဝန်ယူမှုကိုအာရုံစူးစိုက်ဖို့ဖြစ်ပါတယ်သမ္မတဥပမာဒီလိုပြောတဲ့အချိန်ထဲမှာပဲလောလောဆယ်ယူကရိန်းနိုင်ငံမှာရင်ဆိုင်နေရတဲ့အခြေတဲတွေကြောင့်လဲ NATO မှာမိတ်အဖွဲ့ဝင်နိုင်ငံတွေအနေနဲ့သူတို့ရဲ့စီးရေးတာဝန်ယူမှုတွေကိုဒီထက်ပိုပြီးတိုးမြင့်ဆောင်ရွက်ဖို့မဖြစ်မနေလုပ်ဆောင်ရမယ်ဆိုတာတက်လှမ်းလိုက်သလိုဖြစ်သွားလိမ့်မယ်ဆိုပြီးအမေရိကန်အရာရှိတွေကမျှော်လင့်ထားကြတာဖြစ်ပါလိမ့်ခင်ဗျာမြန်မာနိုင်ငံမှာနှစ်ပေါင်း30ကျော်အတွင်းပထမအဆုံးအချိန်ကောက်ယူခဲ့တဲ့လူဦးရေသကောင်စရင်ကိုနိုင်ငံပိုင်သတင်းဌာနကဒီတောက်ကြနေတုန်းကထုတ်ပြန်ကြေညာခဲ့ပါတယ်သကောင်စင်းကောက်ခံရမှာအားနည်းချက်တွေရှိခဲ့ပေမဲ့လည်းသကောင်စင်းနဲ့လူနေမှုဘဝအခြေအနေတွေကတိုင်းပြည်ဖွံ့ဖြိုးရေးအတွက်အထောက်အကူဖြစ်လိမ့်မယ်လို့ဒီကုလသမဂ္ဂလူဦးရေရပ်ပုံငွေအဖွဲ့အရာရှိတွေကပြောဆိုပါတယ်ဒီကြောင့် AP သတင်းတပုတ်ကိုကိုညာဝင်းအောင်ကဆက်ပြီးတင်ပြပါမယ်ရှင်မြန်မာနိုင်ငံမှာလူဦးရေတန်း60ကျော်ရှိလိမ့်မယ်လို့အရင်တုန်းကခန့်မှန်းခဲ့ကြပေမဲ့မြန်မာနိုင်ငံရဲ့လူဦးရေပနာမစင်းကိုပြီးခဲ့တဲ့စနေနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းလူဝင်မှုကြီးကြပ်ရေးပြည်ထောင်စုဝန်ကြီးဦးခင်ကြီးကြေညာသွားရမှာတော့လူဦးရေ50တန်းကျော်သာရှိတယ်လို့ဆိုပါတယ်ကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ UNFPA ရဲ့စည်းရုံးအရ 51.42 တန်းရှိပါတယ် UNFPA ရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ် Janet Jackson ထောက်ပြတာက But the provisional results announced today already reveal a lot
They show for instance that အသေးချာပြန်ပြီးတော့သုံးသပ်ပြီးရင်တော့မြန်မာနိုင်ငံရဲ့တကောင်စီအပြည့်စုံကိုလာမယ့်2015ခုနှစ်ထဲထပ်ပြီးတော့ကျင်းညာသွားမှာဖြစ်ပါတယ်အခုကျင်းညာလိုက်တဲ့ယာယီစည်းရင်းအရေးအတွက်ကလည်းအလုံးနီးပါးလောက်ပဲလို့ဆိုရမှာပါဒီတစ်ကြိမ်ကောက်ခံခဲ့တဲ့စည်းရင်းတွေအရာပြောမယ်ဆိုရင်တော့မြန်မာနိုင်ငံမှာမြို့သစ်တွေကိုအလင်းအမြန်တိုးချဲ့ခဲ့ပေမဲ့ဒီစီမံကိန်းချပြီးစနစ်တကျမလုပ်ခဲ့လို့တချို့နေရာတွေမှာလူဦးရေထူထပ်နေတာလိုအပ်တဲ့ဝန်ဆောင်မှုနဲ့ရုပ်လုပ်ငန်းတွေမပြည့်စုံတဲ့အတွက်တန်းနဲ့ချီတဲ့တချို့ပြည်သူတွေရဲ့အမြင်ဆင်းကြံခဲ့တာမျိုးတွေတွေ့ရပါတယ်။ဒါအပြင်ရခိုင်ပြည်နယ်ကချင်ပြည်နယ်နဲ့အခြားတိုင်းဒေသတွေတချို့မှာသကောင်စင်းတိတိကျကျကောက်ခံနိုင်ခဲ့တာမျိုးမရှိတာကိုလည်း Miss Janet Jackson ကအခုလိုထောက်ပြသွားပါတယ်။ Was it a perfect exercise? No.ဒါကပြည်ပြည်စုံနဲ့လုံနီးလုံဟန်ဟုတ်ရဲ့လားဆိုတာမေးခွန်းထုတ်စရာပါ။ရခိုင်မာရောကချင်နဲ့ကရင်ပြည်နယ်တွေမှာပါ။ဒကောင်စီမကောက်နိုင်တဲ့နေရာတွေရှိခဲ့တယ်ဆိုတာကျမတို့ကြားရပါတယ်။ခမန်းချက်တွက်ချက်ခဲ့တာလောက်ပဲရှိတာပါ။ရခိုင်ပြည်နယ်တွေကတချို့ဆိုရင်ကိုဘာလူမျိုးလဲဆိုတာကိုစည်ရင်းပေးခွင့်မရကြပါဘူး။ရခိုင်ပြည်နယ်အတွင်းရိုဟင်ဂျာတွေအနေနဲ့လူမျိုးတစ်မျိုးအဖြစ်ဒကောင်စီမှာအမည်စည်ရင်းတင်သွင်းခွင့်မရခဲ့တာနဲ့ပတ်သက်ပြီးစိုးရိမ်တဲ့အကြောင်းကုလသမဂ္ဂအရာရှိတွေကပြောခဲ့ပူးပါတယ်။ဒါပေမဲ့လည်းမြန်မာအစိုးရကတော့မြန်မာနိုင်ငံမှာရိုဟင်ဂျာလူမျိုးရယ်လို့မရှိဘဲသူတို့ဟာတစ်ဖက်နိုင်ငံကတရားမဝင်ဝင်ရောက်လာကြတဲ့ဘင်္ဂလီလူမျိုးတွေသာဖြစ်တယ်ဆိုပြီးညှင်းဆို့ထားခဲ့ပါတယ်။ဒီလိုတိုင်းရင်းသားဒေသတချို့မှာသကောင်စင်းကောက်ခံရေးအခက်အခဲတွေရှိခဲ့တယ်ဆိုတာကိုမြန်မာအစိုးရတာဝန်ရှိသူတွေကလည်းဝန်ခံပြောဆိုထားပါတယ်။ UNFPA ကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ် Janet Jackson ကတော့မြန်မာပြည်ပြင်ပြောင်းလဲရေးမှာဖွံ့ဖြိုးမှုလုပ်ငန်းတွေတိုးတက်နိုင်ဖို့လူ့ရေးစည်းရင်းတွေနဲ့လူနေမှုဘဝအခြေအနေစစ်တမ်းတွေကအရေးကြီးတဲ့အကြောင်းပြောဆိုသွားခဲ့ပါတယ်ခင်ဗျာနောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူးတုဒ္ဒရပွဲခန္ဓာဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီထိနားဆင်ကြရမှာပါမနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းအချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာအမေရိကန်အစိုးရရဲ့မှတ်တမ်းတွေအရလွန်ခဲ့တဲ့16နှစ်အတွင်းဒီအနေအများလာတဲ့အခြေအနေတွေကြားကနေမက္ကဆီကိုနိုင်ငံကနေအမေရိကန်ပြည်ထောင်စုကိုတရားမဝင်နှိမ့်ဆက်ဖြတ်ကျော်ရင်းသိမ်းဆုံးသူ6000ကျော်ရှိတယ်လို့ဆိုပါတယ်အမေရိကတိုက်လေပိုင်းကအများစုဖြစ်တဲ့ဒီတရားမဝင်ရွှေ့ပြောင်းအလုပ်သမားတွေဟာအပူချိန်ပြင်းပြင်းအောက်မှာတက္ကဆက်ပြည်နယ်တောင်ပိုင်းကနေတဆင့်နှိမ့်ဆက်ကိုဖြတ်ကျော်ဝင်ရောက်လာနေကြဆဲပဲဖြစ်ပါတယ်ယူစတန်မြို့ကနေ Greg Flakes သတင်းပေးပို့ထားတာကိုတော့ကိုကျော်ကျော်သိန်းကဆက်ပြီးပြောပြပါမယ်ရှင်Texas ပြည်နယ်တောင်ပိုင်းမှာဒီမြစ်ဟာ Mexico နိုင်ငံနဲ့နယ်စပ်ဖြစ်ပြီးဖြတ်ဖို့လည်းဒေါ်လေးလွယ်ပါတယ်။ဒါပေမဲ့ဒီမြစ်ကိုဖြတ်ပြီးပြီဆိုတာနဲ့တရားမဝင်ရွှေ့ပြောင်းလာသူတွေဟာတောက်ရေရှားတာ၊ခြုံပုတ်ထူထူတွေနဲ့နာကျင်တဲ့ပိုးကောင်မျိုးစုံကြိုက်တာကိုခံကြရပါတယ်။ဒီနေရာကိုရောက်ပြီးဆိုရင်သူတို့ကိုခိုးသွင်းခေါ်လာတဲ့မောင်ကိုသမားတွေကဖြစ်ထားခဲ့တတ်ကြတယ်လို့ American နယ်စပ်စောင့်ကြရေးတပ်ဖွဲ့က Jason Owens ကပြောပါတယ်။You know the guides that bring them across if they can't နေဆက်ဖြတ်ခေါ်လာရတဲ့သူတွေကသူတို့ဆက်တောင်းဝင်မြူနိုင်တော့ဘူးဆိုရင်လူတွေကိုဒီနေရာမှာပဲထားခဲ့ကြတယ်အဲ့တော့လမ်းပြောက်ပြီးတော့တောက်ရည်ကလည်းမရဘယ်ဟိုသွားလို့သွားရမှန်းလည်းမသိဘာဆက်တယ်မှလည်းလုံးလို့မရပဲနဲ့မြစ်ကနေခဝေးကိုမြောက်ခင်မှာပဲလူတွေအများကြီးဒုက္ခရောက်ပြီးသေကြရတာပါလူမောင်ခိုကူးသူတွေဟာမူရစီဝါမောင်ခိုမှုအပါအဝင်မက္ကဆီကိုရာစုလောကရဲ့အစိပ်ပိုင်းတွေဖြစ်ပြီးလူတွေထောင်ထဲချီတည်ဆုံရတာသူတို့ကြောင့်ဖြစ်တယ်လို့ Owens ကပြောပါတယ် Smuggling groups you see infighting with the cartel မဟုတ်ဘူးကူးတဲ့အုပ်စုတွေထဲမှာအကျိုးလူလုံဆားကြတဲ့သူတွေအချင်းချင်းကြားခွဲဆောင်ခုတ္တာတွေလည်းတွေ့ရမှာပါအခြေအနေကိုတည်ဆင်းတော့ထိမို့ကြိုးစားတဲ့မက္ကဆီကိုအာဏာပိုင်တွေနဲ့အတိုက်ခံလုပ်ပြီးတော့ဒီနေရာကိုသူတို့တွေရောက်အောင်လွှာကြတယ်လုံမြဲအတိုင်းလုပ်ကြတာပါပဲဘယ်သူဘဝမသိရတဲ့အလောင်းရပေါင်းများစွာကို Texas ပြည်နယ်တောင်ပိုင်းမှာတွေ့ခဲ့ရတာပါဒီလိုလောင်းတွေကိုတော့ဘေလာတက္ကသိုလ်ကစေတနာဝန်ထမ်းမှုကင်းစည်းပညာရှင်အဖွဲ့ကတူဖော်ခဲ့ကြပါတယ်။ဘဟုအမေရိကဒေသကနေလာကြသူတွေဟာဟွန်ဒူရပ်စ်လိုနိုင်ငံတွေကမွေးစေးကိုင်းတွေရဲ့အကြမ်းဖက်မှုတွေနဲ့တိုင်းပြည်တွင်ဆင်းရဲမွဲတေမှုအခြေအနေတွေကနေလွတ်မြောက်ဖို့ထွက်ပြေးလာကြသူတွေဖြစ်ပါတယ်။မက္ကဆီကိုကနေတဆင်ခီးရှည်တစ်လျှောက်မှာအများပြားဟာလူရဲခံရတာမတရားလုပ်ခံရတာတွေနဲ့ကြုံရပါတယ်။ဒီအထက်မှာကလေးငယ်တွေလည်းပါဝင်ပါတယ်။ရိုက်စ်တက္ကသိုလ်လက်အောက်ဘေကာထဏာကိုဦးစီးတဲ့ထိုနီဖေယန်ကကလေးငယ်တွေကိုမောင်ကိုခေါ်ယူလာသူတွေဟာအဖမ်းခံရတဲ့အန်ဒရယ်တိတ်မကြုံရလာဘူးလို့ဆိုပါတယ် What these guys do is they take the child and they take him to the US Mexico border သူတို့ကဘာလုပ်ကြလဲဆိုတော့ကလေးတွေကိုအမေရိကန်နဲ့မက္ကဆီကိုနယ်စပ်ကိုခေါ်လာတယ်နောက်ပြီးကလေးတွေကိုသူတို့ဘာသာမြစ်ကိုအတင်းဖြတ်ခိုင်းတယ်ဆိုတော့သူတို့ကဖမ်းဆီးထိန်းသိမ်းခံရစရာအကြောင်းလည်းမရှိတော့ဘူးပေါ့
ဒီလိုနေဆက်ဖြတ်ပြီးသွာလာနေနိုင်သည်သည်ဖြင့်ဗဟိုအမေရိကဒေသကလူတွေဟာလူမောက်ခုကူးသူတွေကိုဒေါ်လာငွေထောင်ချီပေးပြီးအခုလိုလာနေကြအောင်မှာပဲလို့လေးလာကျွမ်းကျင်သူတွေကပြောပါတယ်။အန်ရီရီရှိတဲ့တိုင်အောင်အလို့သမားအတော်များများသူတို့နိုင်ငံမှာကြုံရတဲ့အခြေအနေကပိုဆိုးနေတာဖြစ်တယ်လို့လည်းတိုနီဘီယန်ကပြောပါတယ်။ Enormous very deep poverty in Central America.အမေရိကလည်းပဲမှာဆင်းရဲမှန်ပါမှုမျောလင့်ချက်ကိမဲမှုတွေကအင်တာနက်မှာကိုဆိုးွားပါတယ်မျောလင့်ချက်ပြောက်တဲ့အခါလူတွေကရွှေ့ပြောင်းသွားလာကြပါတယ်ဒါဟာလူသားတွေရဲ့သမိုင်းဖြစ်လာတာပါနေဆက်ဆောင်ချက်ရဲ့အဖွဲ့တွေဟာ Texas ပြည်နယ်ထဲမှာမူရစီဝါမောင်ကိုကူးသူတွေတရားမဝင်နေဆက်ဖြတ်ကျော်လာသူတွေနဲ့အန်ဒရယ်ဂျာကနေအသက်လူထွက်ပြေးလာကြသူတွေကိုဆက်ပြီးစောင့်ကြည့်စစ်ဆေးနေပါတယ်ခင်ဗျာရှိတဲ့အာရှနိုင်ငံတွေကရာဘာဈေးကွက်ကိုအားကိုးနေရတဲ့ဥရောပနိုင်ငံတွေအနေနဲ့နေချာပန်းနဲ့တူတဲ့အဝါရောင်တောပန်းတွေကနေရာဘာထုတ်တဲ့စီမံချက်ကိုပို့ပြီးတော့တိုးချဲ့နိုင်ဖို့ဇာမန်ပညာရှင်တွေကြိုးစားနေကြပါတယ်။ဒီစီမံချက်အောင်မြင်မယ်ဆိုရင်တော့ကမ္ဘာရာဘာဈေးသီးသီးသာသာကျသွားမယ်လို့မျှော်လင့်ထားကြတာပါ။ရိုက်တာသတင်းတစ်ပုဒ်ကိုကိုညာဝင်းအောင်ကဆက်ပြောပြပါမယ်ရှင်။နေချာပန်းနဲ့တူတဲ့အဝါရောင်တောပန်းတွေကိုအလေးကျပောက်တဲ့အပင်တွေဆိုပြီးလူတွေကတန်ဖိုးထားလို့မရှိကြပါဘူး။အခုတော့ဒီလိုအဝါရောင်တောပန်းမျိုးကိုယူပြီးဒီအပင်တွေကနေရာဘာကြဲကြဲပြန့်ပြန့်ထုတ်ဖို့ဂျာမနီနိုင်ငံ Fraunhofer Institute သုတေသနပညာရှင်တွေကကြိုးပမ်းနေကြပါတယ်။ရာဘာလိုရင်အရှိတောင်အာရှနိုင်ငံတွေကိုပဲအားကိုးခဲ့ရတဲ့ဈေးကွက်ကိုပြောင်းလဲနိုင်ဖို့မျှော်လင့်ချက်နဲ့သိပ္ပံပညာရှင်တွေကြိုးပမ်းနေကြတာဖြစ်ပါတယ်။challenges သူတို့နာလုံမရဲ့အဓိကစိတ်ခေါ်အကဲဆတ်မှုတစ်ခုဟာအပင်ရဲ့ဈေးကွက်ဝင်ရာဘာထုတ်လုပ်နိုင်စွမ်းကိုပုံမှန်ရှိမရှိနှစ်နဲ့ချီဆန်းသက်ပြီးပင်ပွားတဲ့လုပ်ငန်းကိုလုပ်ကင်ခဲ့တာပါကမ္ဘာပေါ်ကရာဘာရဲ့3ပုံ2ပုံလောက်ကိုမော်တော်ကားတာယာကုမ္ပဏီတွေကဝယ်ယူနေကြပါတယ်ကားတာယာတစ်ခုထုတ်မယ်ဆိုရင်တာယာပျော်ပြောင်းမှုရှိပြီးရာသီဥတုဒဏ်ခံနိုင်အောင်တဘာဝရာဘာ10ရာခိုင်နှုန်းကနေ40ရာခိုင်နှုန်းအထိသုံးရပါတယ်အဝေးပြေးကုန်တွေငါးကြီးတွေနဲ့လေရင်ပြန်တာယာတွေအတွက်ဆိုပိုကုန်ပါတယ်ဒီတောရိုင်းအဝါပန်းတွေကနေရာဘာထုတ်နိုင်ဖို့ဆိုရင်လှုပ်ဆောင်စရာတွေကတော့အများကြီးရှိနေပါတယ်ဒါပေမဲ့လည်းအောင်မြင်သွားပြီဆိုရင်တော့မြေဩဇာသိမ့်မလို့တဲ့နေရာတွေမှာလဲစိုက်နိုင်ကြတော့မှမို့ရာဘာဈေးလဲတိတိတသာရော့ကျသွားလိမ့်မယ်လို့သူတွေဒီတွေကမျှော်လင့်နေကြပါတယ်ခင်ဗျာ VOA TV တဲ့လောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်ရှင်အခုဆက်ပြီးတော့မတ်ချင်းမူရဲ့အင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုနိုင်ပါပြီရှင် There are many legislative bodies around the world. In Burma we call it the Lutta and in the United States we call our government Congress.ကမ္ဘာပေါ်မှာဥပဒေပြုလွှတ်တော်တွေအများကြီးရှိပါတယ်။မြန်မာပြည်မှာဆိုရင်လွှတ်တော်ပေါ့။ American ပြည်ထောင်စုမှာတော့ Congress လို့ခေါ်ပါတယ်။ Britain မှာ Parliament လို့ခေါ်တာအလုံးသိကြပါတယ်နော်။ The United States Congress meets at the US Capitol in Washington DC. The Capitol building is situated at the Hill of the National Mall.American Congress ကဝါရှင်တန် DC မြို့ရဲ့ Capital ဆိုတဲ့လွှတ်တော်အဆောက်အဦးကြီးမှာရုံးစိုက်ပါတယ်။အဲ့ဒီလွှတ်တော်အဆောက်အဦးကြီးကတောင်ကုန်းကုန်းမြင့်လေးမှာရှိတော့ Capital Hill လို့ပဲခေါ်ကြတာပေါ့ Congress consists of two chambers, the upper house and the lower house. American Congress လွှတ်တော်မှာ upper house နဲ့ lower house ဆိုပြီးလွှတ်တော်နှစ်ရပ်ရှိပါတယ်။အထက်လွှတ်တော်နဲ့အောက်လွှတ်တော်ပါ upper house အထက်လွှတ်တော်Upper house, a tellutta. Lower house, outlutta. Lower house, outlutta. Legislative bodies, ubrebu lutta. Legislative bodies, ubrebu lutta. Government, a soya. Government, a soya.So, the United States Capitol sits on top of the National Mall, and here Congress meet to talk about laws as they have hearings and discussions. Good morning, everybody. The committee meets this morning to hear testimony. Congress Lutta. Congress Lutta. Parliament Lutta. Parliament Lutta. The lower house is officially called the House of Representatives.Outlutago, House of Representatives, lo diyawin ko ba de. However, Americans call it just House. Dabime, American dwe ga outlutago, House lo be, ato ga ko ja ba de. Outlutago amat dwe go da, Congressman, damamo ho, Congresswoman, so bi ko ba de. Congressman, outlutago amat dwe. Congresswoman, outlutago amat dwe. The upper house is officially called Senate.
အထက်လွှတ်တော်ကိုတော့ Senate လို့ခေါ်ပါတယ်။ဒါကြောင့် Senate အထက်လွှတ်တော်ရဲ့အမတ်တွေကို Senator လို့ခေါ်ကြပါတယ်နော်။ Senate အထက်လွှတ်တော် Senate အထက်လွှတ်တော် Senator အထက်လွှတ်တော်ရဲ့အမတ်တွေအထက်လွှတ်တော်အမတ် Senator အထက်လွှတ်တော်အမတ် Senator There are 100 seats in the U.S. Senate because two senators represent each state, and there are 50 states in the United States. American atal lut daw ma amat uye taya shi ba de. Pi ne tuk ka ni lut daw amat 2 yauk si ywe pe ya da ba. Pi ne 90 so daw taya. Pi ne state. Pi ne state. Ywe pe elect. Ywe pe elect.Each state is represented in the lower house in proportion to its population. The number of voting representatives in the House is fixed and restricted at no more than 435 representatives. မဲပေးခွင့်ရှိတဲ့အမတ်ဦးရေကို435ယောက်ထိပဲကန့်သက်ထားပါတယ်။ပြည်နယ်90ရဲ့လူဦးရေအလိုက်အချို့ကျရွေးချယ်ပေးရတာဖြစ်ပါတယ်။Among other powers, the legislative branch, the U.S. House and Senate, makes all laws, declares war, regulates commerce, U.S. spending, and controls all taxes. American ubre pyu atan ne alut daw ga ne ubre pya tan da sit chain ya da ki ne dwe cha lo thon lo ni dwe cha mat da nai ngan cha ne ku tan yang we da a khun tout thain chou da ne a thong si eight yan bon gwe.Budget တမတ်ပေးတာတွေကိုတာဝန်ယူဆောင်ရွက်ပေးပါတယ်။ကဲ Capital Hill ကိုလေးလာကြားရအောင်ပါနော်။ဒီပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကို Asia Set 7 ဂျိုဒုကနေထုတ်လွှင့်နေတာပါ။ပေါ်ပြပါဂျိုဒုစလောင်းအချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။ဒီနေ့နေ့အတွက်သတင်းကြေညာကိုပြန်ကြည့်မယ်ဆိုရင်ပါကစ္စတန်နိုင်ငံမှာဆိုရဆန့်ကျင်ဆန္ဒပြသူတွေကဆိုရပိုင်ရုပ်မြင်သံကြားဌာနတစ်ခုကိုသိမ်းပိုက်လိုက်ပြီးရုပ်သံအစီအစဉ်လိုင်းတွေကိုဖျက်တောက်ခဲ့ပြီးတဲ့နောက်ဆန္ဒပြသူယာနေချီကိုလုံခြုံရေးတပ်ဖွဲ့တွေကအဲ့ဒီနေရာကနေဖယ်ရှားခဲ့ပါတယ်။ဝီဂျီချုပ်နဝက်ရှာရစ်ဆင်းပေးဖို့တောင်းဆိုကြတဲ့ဆန္ဒပြသူတွေဟာပါကစ္စတန်ရုပ်သံဌာန PTV ကိုဒီကနေ့တင်းနေလာနေပါပဲဝင်ရောက်သိမ်းယူခဲ့ကြတာဖြစ်ပါရဲ့ရှင်။ယူကရိန်းနိုင်ငံအတွက်ကြိုတင်သတ်မှတ်ချက်မရှိသည့်အပြစ်အခက်ရစဲရေးချက်ချင်းလှုပ်ဆောင်မှုကိစ္စကိုဒီကနေ့တင်းနေလာနေဘယ်လာရုစ်နိုင်ငံမှာကျင်းပပဲဆွေးနွေးပွဲမှာအဓိကဦးစားပေးဆွေးနွေးသင့်တယ်လို့ရုရှားနိုင်ငံသားရဲ့ဝီဂျီဆာဂီလာဗရော့ဖ်ကပြောကြားလိုက်ပါတယ်။ဒီကနေ့ mix မျိုးမှာကျင်းပမဲ့အစည်းအဝေးကိုတော့ Russia, Ukraine, နောက်ဥရောပလုံခြုံရေးနဲ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ကကိုယ်စားလှယ်တွေတက်ရောက်ကြမှာပါရှင်။ဟောင်ကောင်အုပ်ချုပ်ရေးမှူးရွေးကောက်တင်မြောက်ဖို့အတွက်လွှတ်တော်ဒီကိုယ်စားလှယ်လောင်းအစုပြုတာကိုဒီတုတ်ဆွေးဝါဘက်ကနေပြီးတော့တင်းတင်းကြပ်ကြပ်ဆက်ပြီးတော့လုပ်သွားမယ့်အကြောင်းတရုတ်ကြီးရန်အရာရှိ Li Fan ကရှင်းပြနေချိန်မှာဂျာဝင်နောက်ဆက်ခဲ့ကြတဲ့ဆန္ဒပြသူတွေကိုဟောင်ကောင်ရဲကငြုပ်ရည်ဖျံပြီးလူစုခွဲခဲ့ပါတယ်။ဒီကနေ့ Mr. Li Fan ကဟောင်ကောင်လွှတ်တော်မတ်တွေကိုမိန့်ခွန်းပြောကြားနေချိန်မှာဆန္ဒပြသူတွေကအော်ဟစ်နောက်ဆက်ခဲ့ကြတာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာအနှစ်30ကျော်အတွင်းပထမဆုံးအကြိမ်ကယူခဲ့တဲ့တကောင်စီရင်အရာဒီနိုင်ငံရဲ့လူဦးရေအရေးအတွက်နဲ့ခြားမဦးရေတို့ကိုလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့ရင်အားဝန်ကြီးဌာနဝန်ကြီးဦးခင်ကဩဂတ်လ29ရက်စနေနေ့မှာတရားဝင်ထုတ်ပြန်ကြေညာခဲ့ပါတယ်။စီရင်အရာမြန်မာနိုင်ငံမှာ 51.4% သန်းလူဦးရေရှိတယ်လို့ဆိုပါတယ်ရှင်။မြန်မာနိုင်ငံစီကိုလည်လာမဲ့ကမ္ဘာလက်ခီးသွားတွေအနေနဲ့ပြည်ဝင်ခွင့်ဗီဇာကို e-visa စနစ်သုံးပြီး online ကနေတဆင့်ဒီကနေ့ကနေစပြီးတော့ရှောက်ထားလို့ရပါပြီ။ဒါမဲ့လေဒီကမ္ဘာလုံးကလူတွေအထက်မဟုတ်ဘဲနဲ့ American, British, Italy နောက်အရှေ့တောင်အာရှနိုင်ငံတွေတရုတ်ဂျပန်နဲ့မြောက်ကိုရီးယားစတဲ့နိုင်ငံပေါင်း52နိုင်ငံကလာမဲ့လူတွေပဲ online ကနေ visa ရှောက်လို့ရမှာဖြစ်ပါရဲ့ရှင်။ဒီကနေ့ညနေအတွက် VUE TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VUE TV အစီအစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါရယ်။ VUE TV သတင်းလွှာအစီအစဉ်ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။